ရှင်မင်္ဂလာပါရှင်လီဘိုတက်မြန်မာကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဇိုရိုလီဘိုတက်မြန်မာကနေပြီးတော့လီဘိုတက် product တွေကိုစိတ်ချယုံကြည်စွာဝယ်ယူအားပေးထားတဲ့တောင်တကုံမြို့နယ်က DFSK EV ကားရှိုးရုံးကိုရောက်ရှိနေရပဲဖြစ်ပါတယ်ရှင် DFSK EV ကားရှိုးရုံးမှာဆိုရင်တက်ဆင်ထားတာကတော့ Livotek HP3 Series 30K T2 3-phase hybrid inverter နဲ့ Livotek BAFG Series high voltage 100H battery 6 လုံးနဲ့ controller အပါ Jinko Solar 615 watt အချက်40တို့ကိုတက်ဆင်ထားတာပဲဖြစ်ပါတယ်ရှင်ဒီရှိုးရုံးမှာဆိုရင် Livotek inverter battery အတွဲလေးနဲ့ဘာတွေအသုံးပြုနေတယ်ဆိုတာကို zoom နဲ့တူတူသွားကြည့်ကြမယ်နော်ဒါလေးကတော့ညီမတို့ဒီ AC cabinet လေးပေါ့နော်ဒါကကြတော့ဒီမှာဆိုလို့ရှိရင်ညီမတို့ဒီ AC input ရှိမယ် AC output ရှိမယ်ဒါဆိုလို့ရှိရင်တော့ဒီကောင်လေးက breaker လေးပေါ့ဒီမှာဆိုလို့ရှိရင် lip IoT ဆိုတဲ့ဒီ device လေးပေါ့နော်ဒီမှာအရေးကြီးတာလေးကဒါလေးကကြတော့ညီမတို့ဒီ lip IoT ဆိုတဲ့ဒီ device လေးကညီမတို့ဒီ Livotek ကနေပြီးထုတ်ထားပေးတယ် power sensor လေးပေါ့နော်ဒီကောင်လေးကကြတော့အရန်ရေးကြီးရယ်ဒီကောင်လေးမခံတာဘူးဆိုရင်သူက on grid ပေါ်ကိုဒီအားတွေကိုပြန်ပို့ပေးတာဖြစ်တဲ့ကြောင့်မလို့ဒီကောင်လေးခံထားမှကိုအဆင်ပြေမှာပေါ့နော်ခံပြီးွားပြီဆိုလို့ရှိရင်ညီမတို့ဒီ software ထဲမှာပေါ့နော် setting ထဲမှာသွားပြီးတော့ဒီ zero feed လေးကိုပိတ်ထားပေးရမယ်ပေါ့နော်ဒါလေးကတော့ Zero Livotek 30K inverter လေးပေါ့နော်ဒီ 30K inverter လေးကဆိုရင်သူကဒီ input output တွေမှာဒီ plug and play သုံးထားဖြစ်တဲ့ကြောင့်မလို့ဖြုတ်ရတဲ့ရတာအရန်လွယ်ကူပြီးတော့အရန်ကိုမှအဆင်ပြေတယ်ပေါ့နော်ပြီးရင်တည်သက်သက်လည်းအရန်ရှိတယ်ဒီဟာလေးကဆိုလို့ရှိရင်ပေါ့နော် solar ဘက်ကလာတဲ့ fuel နဲ့ SPD အတွက်ပေါ့နော် safety ဖြစ်အောင်ထည့်ထားပေးတဲ့ panel box လေးဖြစ်တယ်ပေါ့နော်ဒီဟာလေးကဆိုလို့ရှိရင်တော့ညီမတို့ inverter နဲ့ battery ကြားထဲမှာပေါ့နော် safety ဖြစ်အောင်ခံထားပေးတဲ့ DC breaker လေးဖြစ်ပါတယ်ရှင်အခုလိုမျိုးတက်ဆင်ထားတဲ့အပိုင်းမှာဆိုလို့ရှိရင်လည်းဒီပေါ့နော် safety ဖြစ်အောင်လို့တည်သက်သက်နဲ့ metal track လေးတွေကိုလည်းအသုံးပြုပေးထားပါတယ်ရှင်မင်္ဂလာပါဆရာကကြတော့ဒီညီမတို့ရဲ့ product ကိုပေါ့နော်ဒီ installation လုပ်ထားတာဆိုတော့ညီမအနေနဲ့သိချင်တာလေးမေးလို့ရမလားရှင်ဟုတ်ကဲ့မေးလို့ရပါတယ်ဟုတ်ကဲ့ဆရာညီမတို့ဒီ DFSK ပေါ့နော် EV car showroom မှာဒီညီမတို့ရဲ့ Livotek မြန်မာကပေါ့နော်ဒီ product တွေနဲ့car showroom မှာဘယ်လိုမျိုးဝက်လုပ်တွေကိုအသုံးပြုမယ်ဆိုတော့တစ်ချက်လောက်ပြောပြပေးပါအောင်ရှင်လောလောဆယ်တော့ဒီမှာကတော့အများကြီးမရှိပါဘူးတို့ကအဓိကဒီတိုင်းကိုဦးစားပေးသုံးနေတာပေါ့နော်အဲ့တော့ကျွန်တော်တို့ကဒီမှာ solar ကိုဒီတိုင်းသုံးမဲ့လုံးနဲ့ပတ်သက်လို့ထည့်လျော်သလောက်ထည့်လိုက်တယ်အချက်40ပေါ့နော်6တင်ကအချက်40ထည့်ထားတယ်ပြီးရင်ကျွန်တော် battery ကတော့5 kWh 6လုံးပေါ့6လုံးထပ်ပြီးတော့30 kWh ပဲသုံးထားတာပေါ့နော်ထပ်လို့ရတာတော့ကျွန်တော်12လုံးထိထပ်လို့ရတယ်ဒါပေမဲ့လောလောဆယ်ဒီမှာဒီတုပ်ပဲဖြစ်တဲ့အတွက်ကြောင့်မလို့6လုံးပဲသုံးထားတာပေါ့နောက်လိုတော့မှထပ်ထည့်လိုက်ပေါ့နော်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ဆရာအဲ့ဒါဆိုရင်ညီမတစ်ချက်သိချင်တာလေးကလေဒီ solar အချက်40သုံးထားတာဆိုတော့လေနေကင်းဘက်တွေမှာဘယ်လိုမျိုးဝက်လုပ်တွေကိုအသုံးပြုလို့ရလဲရှင်ပြီးတော့ဒီ bucket တိုင်းနဲ့ charging တိုင်းလေးလည်းတစ်ချက်လောက်ပြောပြပေးပါအောင်ရှင်ဒီတိုင်းမှာကတော့အဓိကကကျွန်တော်တို့ကရာသီဥတုလည်းကောင်းတယ်ဆိုလို့ရှိရင်တော့ solar ကထွက်တဲ့ power လည်းရှိမယ်ပြီးလို့ရှိရင်ဒီ battery ကဘာပဲပြောပြော battery ဘက်က stable ဖြစ်တာကတော့ကျွန်တော်တို့15 kW လောက်အခြေအနေထိဒီဘက်ကယူသုံးလို့ရမယ်ပေါ့နော်ပြီးတော့ကျွန်တော်တို့အဲ့ဒါ plus ပေါ့15 kW plus ပေါ့နောက်ထပ်ဒီ solar ကဘာပဲပြော5 kW လောက်ကတော့ဒီတိုင်းမှာတော့ minimum တော့အနေဆုံးရမယ်အနေထားပေါ့ motor arm အောင်ဆိုလို့ရှိရင်ရလိမ့်မယ်အဲ့တော့ဒီမှာလည်းသုံးမဲ့ဟာကလည်းအဲ့လောက်ပဲဒီ15နဲ့20ကြားလောက်အဲ့တော့ inverter size ကလည်းအဲ့အကြောင်းလို့ကျွန်တော်တို့ဒီ30 KB နဲ့ပဲရွှေ့ထားတာပေါ့နော်ဟုတ်ကဲ့ရှင်ဟုတ်ကဲ့ဆရာဟောနော်ညီမတစ်ချက်တစ်ခုလည်းထပ်သိချင်သေးတယ်ရှင်အဲ့ဒါကဘာလဲဆိုတော့ဒီဈေးကွက်ထဲမှာပေါ့နော်ဒီရွေးချယ်စရာတွေ brand အများကြီးရှိတာမှညီမတို့ရဲ့ဒီ Livotek brand လေးကိုရွေးချယ်ရတဲ့အကြောင်းရင်းလေးကိုလည်းတစ်ချက်လောက်ပြောပြပေးပါအောင်ရှင်ဟုတ်ရွေးဖြစ်တာကတော့အဓိကကတော့ဟိုပါပေါ့ကျွန်တော်တို့ကဒါ installation လုပ်ပေးတာအဲ့တော့ဟုတ် clients ကိုယ်တိုင်ကဒီICC မှာလုပ်တဲ့ပွဲကိုရောက်တယ်ကြည့်သွားတယ်ပစ္စည်းအခြေအနေသူကြည့်သွားတယ်ပြီးတော့ရှင်လည်းChina မှာလည်းနာမည်တစ်ခုရှိပြီးသား brand ပေါ့နော် brand ဖြစ်တယ်ပြီးတော့ကကျတော့ဈေးနှုန်းကလည်းသူကလည်းဖဲဖြစ်တယ်ဘာပဲပြောဟို brand ကအခုမှဈေးကွက်ထဲကိုစပြီးတော့ taste လုပ်တာမှန်တယ်ဒါပေမဲ့ကြည့်လိုက်ရတဲ့အခါကျတော့အားသာချက်တချို့လည်းရှိတယ်ပေါ့နော်အထူးသဖြင့်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာကဒီ Livotek မှာကကျွန်တော်တို့ solar များတခြားသူနဲ့ site တူရတူ inverter တွေတဲ့ solar များပို့ထည့်လို့ရတဲ့အခြေအနေတစ်ခုရှိတယ်ပေါ့ဟုတ်ကဲ့ဆရာ compact ဖြစ်တယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီဟို ventilation အတွက်ကဒီအတဲက heat ကိုအပြင်ထုတ်ဖို့အတွက်ကဒီ heat sink နဲ့ fan နဲ့နှစ်ခုလုံးတွဲပြီးတော့သုံးထားတာဆိုတော့ဘာပဲပြောသုံးကြည့်လို့အဆင်ပြေလောက်မယ်လို့ပဲကောက်ချက်ချရတာမလို့ဒါလေးစပြီးတော့ဒီသုံးပြပြတာပါဟုတ်ကဲ့ပါဆရာပေါ့နော်ဒီ Zuru ရဲ့ဒီ Livotek brand ကိုပေါ့နော်ဝယ်ယူမဲ့ customer တွေကိုဆရာအနေနဲ့ဗာလေးများစကားလက်ဆောင်ပြောချင်လေးရှင်ဒါဘာပဲပြောဟို brand တစ်ခုကဈေးကွက်ထဲစရောက်လာတယ်ပေါ့နော်စရောက်လာတဲ့အခါကျလို့ရှင်တော့ကျွန်တော်တို့ကဘာပဲပြောဟိုဈေးကွက်ရဲ့အခြေအနေရဟိုရှစ်မှာဟိုနာမည်ပေါက်ပြီးသားနေရာရပြီးသား brand တွေ
ကိုဝယ်သုံးဖို့ကြတော့တစ်စစ်မေးတာပေါ့နော်တစ်စစ်မေးတော့ရှေ့မှာသုံးမှုတဲ့သူတွေရဲ့ reference ကိုတန်းရတဲ့အခါကျတော့သုံးဖို့ရဲတယ်ပေါ့အဲ့ဒါတချို့အခုမှ brand အသစ်တွေကြလို့ရှိရင်တို့ကအဆင်ပြေပါမလားဆိုတော့မျိုးတွေးတာလေးတွေရှိတယ်ကျွန်တော်တို့ကဟိုရေရှည်အချိန်တွေမှာတော့အဓိကတော့ကျွန်တော်တို့မြင်သလောက်ကတော့ဘာပဲပြောဟို inverter တွေကတိတ်ပြီးတော့ဟိုစိုးရင်စရာမရှိဘူးသူ test လဲသူကနေသူအဆင်ပြေတယ်အဓိကစောစောကကျွန်တော်တို့ဒီ hybrid inverter တွေမှာအဓိကဟိုကျိုးကျေးဇူးများတဲ့ကိစ္စပေါ့နော်ဆိုတော့ solar input များထည့်လို့ရတာမျိုးတွေရှိတယ်ဆိုတော့ permission အတွက်လည်းသူကနေသူအခြေအနေလေးမစိုးပြီးလို့ရှိရင်နောက်ထပ်ဒီ parallel ဆိုလို့ရှိရင်တော့ဒါဟို10လုံးတွဲလို့ရတာမျိုးဆိုတော့ဟိုသူကနေသူအဆင်ပြေတော့နောက်ထပ်လည်းစောစောကဒီလောဆယ် 30kV တွေရောက်ထားတယ်နောက်ထပ်လည်း50တို့100တို့တွေလည်းထပ်ဝင်လာမယ့်အခြေအနေဆိုတော့ကျွန်တော်ဒီ industrial field ထဲမှာဆိုတော့ improve ဖြစ်ပြီးသား company တစ်ခု brand တစ်ခုလို့ပဲမြင်တယ်ပေါ့နော်။ဘာပဲပြောဒီဘက်ကဟိုကျွန်တော်လက်ပြီးသလား distributor ရဲ့အခြေအနေကလည်းပဲဘာပဲပြောအရင်တခြားဒီ solar field ထဲမှာနေခဲ့တဲ့အခါမှာလည်းမရှိဘဲနဲ့သူကောင်းကောင်းမရက်တည်ပြီးတော့တာဝန်မှုတာဝန်ခံမှုရှိနဲ့ရှေ့မှာတာဝန်ယူထားခဲ့တဲ့ matter တွေလည်းရှိထားတယ်ပေါ့။ကျွန်တော်တို့က brand ပေါ်လည်းဘာပဲပြောဟိုတင်းတဲ့ထိုင်လျောက်တဲ့ယုံကြည်မှုရှိတယ်။ဒါဆိုတော့တွင်းထားတဲ့သူတွေပေါ်မှာလည်းယုံကြည်မှုရှိတယ်ပေါ့။ဒီနှစ်ချက်နဲ့ပဲကျွန်တော်တို့ကဒါဟိုသုံးဖြစ်တာပေါ့နော်။အဲ့တော့တန်တဲ့ကိစ္စကတော့ဆိုတော့ရေရှည်လောင်တန်းသွားတဲ့ခါကျလို့ရှင်တော့ကျွန်တော်တို့ကဆိုတော့ပေါ့ဒီပစ္စည်းတွေဝယ်တဲ့ခါကျလို့ရှင်တော့ factory တွေကပေးထားတဲ့ဟို spec တွေပေါ့ spec တွေအတိုင်းအရှာတော့ပြည်တယ်။အဲ့တော့ spec တွေအတိုင်းမမကန်ဖြစ်ဖို့ဆိုတဲ့ကိစ္စတော့ဒါ factory ကသူ့အပ်တဲ့အရာသူဆက်ထိန်သွားမှာပေါ့။အဲ့တော့ job product တွေဈေးကွက်ထဲမှာဝင်လာတာရှိတယ်။နာမည်တစ်ခုရတယ်။ဒါပေမဲ့နောက်ကျလို့ရှင်ဟိုmodel မျိုးစုံနဲ့နောက်ထပ်အဲ့လိုမျိုးစင်တူလေးနဲ့တခြားတွေထပ်ထုတ်ပြီးတော့ quality shot အထက်မှာရှိတဲ့ separate chain နဲ့အဲ့လိုမျိုးသွားတာတွေတချို့ရှိတယ်ပေါ့။အဲ့ခါကျတော့ရှေ့မှာတော့နာမည်ကောင်းရပြီပဲလေနောက်ပိုင်းကျတော့နည်းနည်းလေးတွေအားလျော့သွားတာအားပြော့သွားတာအားနဲ့ချက်လေးတွေပါလာမျိုးတွေရှိတယ်။ကျွန်တော်တို့မြင်သလောက်တော့ဟို Lipotet အခြေအနေကတော့အဲ့လိုမျိုးဆိုလိုမျိုးဟို market like သွားပြီးတော့ profit တစ်ခုနဲ့လိုက်ပြီးတော့ profit ကိုရှင်းတန်းတင်ပြီးတော့သွားမဲ့ပုံစံမျိုးလို့မမြင်ဘူး။သူတို့ရဲ့ policy တွေအရဘာပြောဒီဘက်က quality ဘိုင်းကိုဦးစားပေးပြီးတော့ပဲဈေးကွက်မှာနေရာယူမဲ့ brand တစ်ခုလို့မြင်မိတယ်ပေါ့နော်။ဟုတ်ကဲ့ဆရာ။ဒါလေးကကျွန်တော်အခုအမြင်ပါ။ဟုတ်ကဲ့ပါဆရာ။ကျေးဇူးပါ။အခုလိုမျိုးညီမသိကျင်တာလေးကိုဖြေချပေးရတဲ့အတွက်ဆရာကိုအရင်ကျေးဇူးတင်ပါတယ်။ Zoro Lipotet မြန်မာကနေပြီးတော့ဝယ်ယူထားတဲ့ product တွေက6လအတွင်း Ferry Ball ချောင်း error ဖြစ်ခဲ့လို့ရှိရင်အသစ်တစ်လုံးလဲလှယ်ပြီးမဲ့ after sales service ဝန်ဆောင်မှုလည်းရှိပါတယ်ရှင်အခုဆိုရင်တော့ DFSK EV Casio တုံးကတော့ Zoro Lipotet product တွေကိုအသုံးပြုနေပြီเนาะလူချင်းမင်းတို့လည်း Zoro Lipotet product တွေကိုစိတ်ဝင်စားတယ်ဆိုရင် Lipotet မြန်မာ Facebook page TikTok Viber ကနေပြီးတော့အသေးစိတ်စုံစမ်းမေးမြန်းဝယ်ယူနိုင်ပါတယ်ရှင် Viber ဖုန်းနံပါတ်လေးကတော့309 990 950 339ခွန်ပဲဖြစ်ပါတယ်ရှင်လူချင်းမင်းတို့မိသားစုရဲ့အနာဂတ်ကို Lipotet မြန်မာနဲ့အတူမြင့်တင်လိုက်ပါ